ไอ้เราปัญญาสุราจังหูเปล่าใจอ่ะสมุทิติสารุตัมมายะเรปัญญาไอ้นี่ปัญญาหาอาชีกังอาภิญ2မျိုးရှိတယ်ตัตถะปัญญาอัตถะปัญญาတို့อาชีกังอาภิญ2မျိုးအရင်မှတ်ရตัตถะปัญญาဆိုတာလူတွေပြောတဲ့စကားအပန်းတွေကိုသင်္ကေတလှုပ်ထားတာตัตถะปัญญาလို့ခေါ်တယ်အတန်တွေကိုစလုံးနဲ့မှတ်တမ်းတင်တယ်ပေါ့အတန်ဆိုတာမြင်ရရဲ့လားမမြင်ရပါဗျာမမြင်ရဘူးသို့တော်စလုံးနဲ့မှတ်တမ်းတင်လိုက်လို့ရှင်ဒီအတန်မျိုးထပ်မရနိုင်ဘူးလားရနိုင်ပါတယ်ဗျာရနိုင်တယ်မြန်မာလူမျိုးတွေကကာကြီးခါဝေးနဲ့ပြီး33လုံးအတန်တွေဖလှယ်ပြီးတော့မှတ်တမ်းတင်ထားကြတာဟုတ်ကဲ့လားမှန်ပါပါဗျာအဲ့ဒီစကလုံးတန်ကိုဘသူရွတ်ရွတ်ဒီအတန်မဲထွက်တဲ့အတန်ကိုမှတ်တမ်းတင်ထားတယ်လို့ခေါ်ရတယ်။အဲ့ဒါတွေဟာတတ္ထပညာလို့ခေါ်တယ်။စကလုံးတွေဝေါ်ဟာရတွေအင်္ဂလိပ်လူမျိုးတွေအတွက်အင်္ဂလိပ်ဝေါ်ဟာရတွေအင်္ဂလိပ်စကလုံးတွေကဒါပညာပဲဒါတွေကအမှန်တရားတွေမဟုတ်ဘူးနော်။မှန်ပါဗျာ။အမှတ်သင်္ကေတပြုပြီးတော့ရေးထားတာစလုံးလေးတွေကိုဒါကြောင့်မို့လို့ပုံစံအမျိုးမျိုးနဲ့ရေးတယ်လေမှန်ပါပါဗျာပမာတွေရေးတဲ့ကနဲ့အင်္ဂလိပ်တွေရေးတဲ့ကတူရဲ့လားမတူပါဗျာဟုတ်ကဲ့လားပမာရေးတာတစ်မျိုးအင်္ဂလိပ်ရေးတာတစ်မျိုးသို့တော့ဖတ်လိုက်ပြီဆိုရင်တော့အတန်တူမထွက်ဘူးလားအတန်တူထွက်ပါတယ်ထွက်တယ်ဥပမာကိုကိုဆိုတဲ့စကလုံးကိုကြည့်ပေါ့ညမာလို့ရေးလို့ရှိရင်ကာကြီးတစ်ချောင်းငင်လုံးကြီးတင်နဲ့ရေးမယ်အင်္ဂလိပ်လိုရေးလို့ရှိရင် KO နဲ့ရေးမယ်ဟုတ်ကဲ့လားမှန်ပါပါဗျာ KO နဲ့ရေးရေးကာကြီးတစ်ချောင်းငင်လုံးကြီးတင်နဲ့ရေးရေးဖတ်တဲ့လူကကိုကိုဆိုတဲ့အတန်ပဲထွက်မှာပဲမှန်ပါပါဗျာဒါကြောင့်မို့လို့အတန်ကိုမှတ်တမ်းတင်ထားတာကတတ္ထပညာလို့ခေါ်တယ်မှန်ပါပါဗျာအဲ့ဒီတတ္ထပညာကိုဘာကြောင့်ပညာလို့ခေါ်တယ်လဲပညတ္တိဆိုတဲ့စကားလုံးကသိစေတယ်ဆိုတဲ့အဓိပ္ပာယ်ရသိစေတယ်သိစေတတ်သောကြောင့်ပညာလို့ခေါ်တယ်ဘာကိုသိစေတာတုံးလို့ဆိုလို့ရှိရင်ဥပမာမယ်ခုနကပြောတဲ့ကိုကိုဆိုတဲ့စကလုံးတစ်ခုကိုကြည့်လိုက်လို့ရှိရင်အဲ့ဒီကိုကိုဆိုတဲ့အမည်ရှိတဲ့ပုဂ္ဂိုလ်ကိုဒီစကလုံးကဖော်မပြဘူးလားဖော်ပြပါတယ်ဗျာဖော်ပြတယ်ဇပွဲလို့ဆိုပါစို့စပွဲလို့ဆိုတဲ့အတန်ကိုကြည့်လိုက်ရင်အဲ့ဒီအတန်ကဘာကိုဖော်ပြနေတုံးဆိုတော့လူတွေအသုံးပြုနေတဲ့စာရေးစပွဲပဲဖြစ်စေထမင်းစားစပွဲပဲဖြစ်စေအဲ့ဒီစပွဲဆိုတဲ့ပုံတံတန်ကိုဖော်မပြဘူးလားဖော်ပြပါတယ်ခင်အရာဝတ္ထု substance ကိုဖော်ပြနေတယ်မှန်လားပါခင်ဒါကြောင့်မို့လို့ပညာလို့ခေါ်တာပညာပေတိတိပညာတိပညာပေတိတိအကောင်အထည်ကိုဖော်ပြပြီးတော့သိစေတတ်ဤတဲ့ဒါကြောင့်မို့လို့ပညာတဲ့တတ္တပညာဆိုတာအထည်ဝတ္ထုတရတ်ကိုသိစေတယ်မှန်ပါကြည့်လေလူတွေလည်းနာမည်အသီးသီးတွေမှဲ့ပြီးတော့ထားကြရတယ်ကိုယ်နာမည်လေးခေါ်သိတယ်နာမည်ပြောလိုက်လို့ရှင်သိသွားတယ်ဟောဘာကိုသိတာတော့ဆိုလူပုဂ္ဂိုလ်တရတ်ကြီးတွေကိုမသိဘူးလားသိရပါတယ်ဖြင့်အိမ်လို့ပြောလိုက်တာနဲ့ဩလူတွေနေတဲ့အဆောက်အဦဆိုတာမြင်ရ။ကျောင်းလို့ပြောလိုက်တာနဲ့ဘုန်းကြီးတွေနေတဲ့အဆောက်အဦ။ပန်းလို့မြင်တာနဲ့အယောင်မျိုးစုံရှိပြီးတော့သစ်ပင်ကပွင့်တဲ့အရာဆိုတာမြင်ရတယ်။ဟုတ်ကဲ့လား။မှန်ပါပါဗျာ။ဒီဝဟရလေးတွေကစကလုံးလေးတွေကဆိုင်ရာဆိုင်ရာဒရက်ကိုဖော်ပြနေကြတယ်တဲ့။သိအောင်လုပ်ကြတယ်။ဒါကြောင့်မို့လို့ပညာတိပညာလို့ခေါ်တယ်။မှန်ပါပါဗျာ။ဒါကတတ္ထပညာ။လူတွေရဲ့အတန်ကိုမှတ်တမ်းတင်ထားတဲ့တတ္တပညာတဲ့နောက်တစ်ခုကအဋ္ဌပညာဆိုတာအထဲကိုဒရတ်ဟာလည်းပဲအဋ္ဌပညာလို့ခေါ်တယ်သူကလည်းပညာပဲခုနစပွဲဆိုတဲ့စလုံးနဲ့လူတွေမြင်ရတဲ့ခြေထောက်၄ချောင်းသုံးဖို့ခြေထောက်၃ချောင်းရှိတဲ့အရာပေါ့လူတွေခေါ်နေကြတဲ့ပုံပန်းတဏ္ဍန်ရှိတဲ့စပွဲနှစ်ခုရှိတယ်နော်စပွဲဆိုတဲ့စကလုံးရဲ့
Thu sa ka lo ngā pābhyā nē re āyāvā tu ye, nā khūshī. Savvāya sūre sa ka lo ngū tathā pinyā lo kārē. Thu sa ka lo ngā pābhyā nē re āyāvā tu jārā atthā pinyā lo kārē. Eri atthā pinyā gu bhajāng pinyā lo kārōng su. Pinyā pīyā tī tī pinyā tī re sa ka lo ngū pīn tīyā dōjā pinyā lo kārā. มันละบาเปียฮอลูโกตี้เเละคาเลยเวสกะลุงเนี่ยเวตี้ย่าดาเวเตียวเนี่ยเตียวเปียวเลยสกะลุงเนี่ยเวตี้ย่าดาเวสกะลุงเนี่ยพอปะขันยาดอจองอัฏฐะปัญญาเตถ้ากูอภิธรรมทาติงคหะจำมาพอปะท่าดาเนาะมันละบาเปียปัญญาเปติติปัญญาติติอองลุดอจองเลยปัญญาดากะตัตตะปัญญาสกะลุงนี่โวหาระฤอมีนามะฤฐาฤกูตัตตะปัญญาโนขอเร ทุกสกะลุงนี่อมีนามะฤโวหาระฤกันนี่พอปะได้อยาวุฑุจ้ะรอัฏฐะปัญญาติบาเพลุอัฏฐะปัญญาโลขอรุโซยอมีฤโวหาระฤสกะลุงนี่ဖြင့်ติอัตโตจองติยะโตจองตุจะละปัญญะเพ่เด้ဟုတ်กะล่ะมันละบาเพ่เอ้อปัญญะโซดตัตถะปัญญะอัฏฐะปัญญะดิโลปัญญะ 2 မျိုး ไอ้ปัญญาน่ะမျိုးကိုတစ်ခါထပ်ပြီးတော့ခွဲလိုက်တဲ့အခါကျတော့မရှိတာကိုရောခေါ်လို့မရဘူးလားရပါတယ်ရတယ်เนาะမရှိတာတစ်ခုပြောပြမယ်လောကမှာမရှိဘူးလို့သတ်မှတ်ထားတာယုံမှာဂျိုးမရှိဘူးလို့ပြောကြတယ်ခုမှန်ပါဗျာမော်ရန်ရေယုံကြတော့ပြောတတ်ဘူးဂျိုးပေါ့ချင်ပေါ့နေမှာเนาะ အဲ့ဒါယုံကြိုးဆိုတာယုံမှာဂျိုးမရှိတဲ့အတွက်ကြောင့်ယုံကြိုးလို့ပြောလို့မရဘူးလားရတယ်ယုံကြိုးဆိုတဲ့စကားလုံးကိုပြောလို့မရဘူးလားရတယ်သို့တော့ယုံကြိုးလို့ပြောတဲ့အတိုင်းတကယ်ချိုးကိုရှာတွေ့နိုင်မှာမလားမတွေ့နိုင်ပါဘူးမတွေ့နိုင်ဘူးအဲ့ဒါလို့မရှိတာတဘာပင်ကောကမရှိတာလည်းဖြစ်မယ်တဘာဝအပြည့်လည်းမရှိတာလည်းဖြစ်နိုင်တယ်အဲ့ဒီမရှိတာကိုအစွဲပြုတ်ပြီးတော့ခေါ်ထားလို့ရှိ
တကယ်မရှိတာကိုအရှိလုပ်ပြီးတော့လူတွေကပြောလို့ရှိကြတယ်ဒါကိုအဝိဇ္ဇမနာပညာလို့ပြောတာအဲတချို့